အလုံးပဲမင်္ဂလာပါချင်းရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့2024ခုနှစ်မတ်လ21ရက်နေ့အတွက်ခလုံးလုံးရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ဆာမဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဟာကနဲ့ဖလန်မျိုးမှာစစ်ကောင်စီကစစ်မှုထမ်းဖို့စင်ကုန်မှုစတင်ဆောင်ရွက်လာတဲ့သတင်းစစ်မှုမထမ်းမနေရဥပဒေနဲ့အကြုံဝင်တဲ့မကွေးကချင်းလူမျိုးတွေပူပေါင်းလာကြဖို့ SCDF ဖိတ်ခေါ်လိုက်တဲ့သတင်းဟာကမြုပ်တဲ့စစ်မှုထမ်းမှုစီရင်ကောက်ယူနေတဲ့ရုံဝင်ဌာနတွေကို CDF ဟာကသတိပေးလိုက်တဲ့သတင်းမြန်မာအိန္ဒိယနယ်စပ်တလျှောက်ကမူရင်စေဝါရောင်းဝယ်မှုတွေကိုဓာစီနေနေရေးအလေးထားဆောင်ရွက်သွားမယ်လို့ချင်းလန်ကောင်စီဆိုလိုက်တဲ့သတင်းနဲ့မင်းထမမြင်းမြုံမိုင်းနေမီလို့ဥယင်ချမ်းသွားတဲ့အမျိုးသားခြေတစ်ဖက်ဆုံးရှုံးလိုက်ရစတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်အခုအဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းမီနယ်မြို့တော်ဟာခါနဲ့ဖလန်မြို့ပေါ်မှာစစ်မှုထမ်းဖို့အသက်အရွယ်ရောက်ရှိသူတွေအဖြစ်မှတ်ပုံတင်စီရင်သွင်းဖို့စင်ကုန်မှုတွေကိုစစ်ကောင်စီကစတင်ဆောင်ရွက်နေပြီလို့သိရပါတယ်။ဟာခါမြို့ပေါ်ဇီတိရက်ွက်တီရော်သာရက်ွက်တွေမှာမလ18ရက်နေ့ကစလို့ရဲစစ်သားပါဝင်ထွေအုပ်ရုံးဝင်ထမ်းတွေကတအိမ်တက်တအိမ်စင်းအိမ်တောင်စုစီရင်တွေလက်လန်းကောက်ခံကစစ်မှုထမ်းဖို့စင်ကောတဲ့ဆိုင်ရပုံစံနှစ်ဆိုင်ရပုံစံငါးတွေကိုပါဖြေခိုင်းနေတယ်လို့ဟာခမျိုးကအမျိုးသမီးတူကပြောပါတယ်။လိုက်ကောက်တာတော့မြို့စမျိုးပြားတွေတော့မတော်ဘူးမြို့အလေရက်ွက်တွေကိုကောက်တာသူတို့ကောက်ပြီးလို့ရှိရင်ဆိုင်ရနှစ်ရပေးခဲ့တယ်အဲ့ဒီဆိုင်ရမှာကိုရေးအသေးစိတ်ကိုဖြေရမယ်လို့ပြောတယ်အဲ့ဒါဖြေပြင်းသူတို့ရုံးကိုတာပြရမှာလို့ပြောပါတယ်လို့ဟာခမျိုးခန်ကပြောပါတယ်။စစ်မှုထမ်းဖို့အရွယ်ရောက်ရှိသူတွေအဖြစ်မှတ်ပုံတင်စီရင်သွင်းဖို့စင်ခေါ်စာပုံစံနှင်းတဲ့ပုံစံငါးစာရွက်တွေကိုဖြည့်စွက်က၎င်းတို့သတ်မှတ်ထားတဲ့နေရာမှာဟာခမျိုးနဲ့စုပေါင်းရုံတို့တာရောက်တည်င်ဖို့ရမှာဖြစ်တယ်လို့ဆိုပါရယ်။အခုလိုတာရောက်တည်င်ဖို့တဲ့အချိန်မှာလဲမှတ်ပုံတင်တွေယူဆောင်သွားရမှာဖြစ်ကအကယ်လို့တည်င်ဖို့ဖို့ပြက်ကွက်ခဲ့ပါကကျေးဇူးစစ်မှုထမ်းဥပဒေအရအရေးယူခံရမှာဖြစ်ကြောင်းဖော်ပြထားပါရယ်။အခုလိုဟာခမျိုးပေါ်ရက်ွက်အချို့မှာစစ်ကောင်စီတပွဲကတအိမ်တက်တအိမ်စင်းအိမ်ထောင်စုစည်းင်းနဲ့စစ်မှုထမ်းဖို့စည်ရင်ပြုစုမှုစတင်လာတဲ့နောက်မှာဟာခမျိုးပေါ်မှာတနက်ဖြစ်ခတ်တန်းတွေလည်းကြာနေရကြောင်းဒေသခံတွေထမှသိရပါတယ်။အလားတူပဲဖလန်မျိုးပေါ်ဗန်ကောက်ရက်ွက်ဖက်မှာလည်းမလ18ရက်နေ့ကစပြီးစစ်ကောင်စီတပ်ကုန်းနဲ့ညီကတဲ့နေအိမ်တွေမှာတအိမ်တက်တအိမ်စင်းအိမ်ထောင်စုစည်းင်းတွေလိုက်လံကောက်ခံနေကြောင်းလည်းသိရပါတယ်။စီအမျိုးသားအဖွဲ့ချုပ် CNO CNDF မှာဆလိုင်းဂျုံငိုင်းကအိမ်ထောင်စုစီရင်တွေလိုက်ကြည့်ပြီးတော့အောက်တာရဲရဲဌာနဆိုင်ရာလာဝကားတွေရဲ့ဟိုဘက်ကတော့လုံခြုံရေးတွေယူပေးတယ်ပြည်သူလူထုတွေကတော့အစိုးရထိန်းလန့်နေကြမှာပဲသူတို့ကစစ်မှုမထမ်းနေရကောက်မှာပဲမတရားဖန်ဆီးမှုတွေရှိလာမယ်ဆိုတော့လေလူငယ်တွေကို CNDF ထဲကိုဝင်ချဖို့ဖိတ်ခေါ်ချင်ပါတယ်လို့ပြောပါတယ်စစ်ကောင်စီဟာအသက်ပြည့်ပြီးသူနိုင်ငံသူနိုင်ငံသားအတိုင်းစစ်မှုမထမ်းမနေရဥပဒေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကအတည်ပြုကြေညာပြီးခဲ့တဲ့နောက်လာမယ့်ဧပြီလကောင်မှာအသက်စင်တစ်ခေါ်ယူဖို့စစ်စင်လျက်ရှိကနိုင်ငံတော်မှစစ်မှုထမ်းစင်ခေါ်မှုတွေစတင်ဆောင်ရွက်လျက်ရှိပါတယ်ရှင်နောက်တဲ့တင်တပေါ်ကတော့မကွေးတိုင်းငဖေးမြို့နယ်အတွင်းရှိချင်းလူမျိုးတွေနေထိုင်တဲ့ခြေရွာတွေမှာစစ်ကောင်စီကစစ်မှုထမ်းမှုစင်ခေါ်တဲ့စီရင်တွေကောက်ခံနေပြီးစီရင်သွင်းခံရမဲ့ချင်းလူမျိုးတွေအနေနဲ့အရှုချင်းကောက်ွယ်တပွဲထမ်းသူလာရောက်ပူပေါင်းကြဖို့အဲ့ဒီအဖွဲ့မှပြောရေးဆိုခွင့်ရှိသူကပြောပါရယ်ချင်းလူမျိုးတွေမြန်မာတနင်္ဂနွေလုံးမှာရှိတဲ့အရှုချင်းလူမျိုးတွေကစကားစားရဲ့စစ်မှုထမ်းရမှာကိုသွားမယ်အစားကျွန်တော်တို့အရှုချင်းကောက်ွယ်တပွဲကိုလာရောက်ပူပေါင်းကြဖို့ခံလန်းခြင်းနဲ့ကြိုးဆိုခြင်းနဲ့စစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေထွက်လာတဲ့အချိန်မှာကျွန်တော်တို့အချင်းချင်းပြန်ပြေးရမယ့်အနေအထားဖြစ်နေတော့အဲ့ဒီတော့စစ်ကောင်စီနဲ့ပူးပေါင်းမလားတော်လှန်ရေးဖွဲ့စည်းတဲ့ကိုလာမလားဆိုတာကိုကိုယ်တိုင်ဆုံးဖြတ်ချပါလို့ SCDF ပြောရဲဆိုခွင့်ရှိသူကဆိုပါတယ်ငဖေးမြို့နယ်တွင်ရှိချင်းရွာတွေမှာအခုရက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်အင်အားတရာခန့်ကချင်းရွာကြီးတွေကိုဒုရွာဝင်ဒုရွာထွက်ပြီးစစ်မှုထမ်းစင်ကောဖို့အသက်18နှစ်ကနေ35နှစ်အကြာအမျိုးသားတွေကိုစည်ရင်ကောက်သွားပြီးဖြစ်ကြောင်းသိရပါတယ်။အဲဒီစစ်မှုထမ်းစည်ရင်ကောက်ခံရမှာရွာထဲကအမျိုးသားတွေအားလုံးကိုတန်းစီခိုင်းကဒူးထောက်လျှောက်ခိုင်းထားပြီးမော့ချီမိတဲ့ချင်းလူမျိုးတို့ဦးမှလည်းရှိုင်းနဲ့ခိုင်းရကြောင်းသိရပါတယ်။ငဖဲမြို့နယ်အတွင်းချင်းရွာအုပ်စုဆယ်အုပ်စုရှိပြီး
ဈေးရွာချီဈေးရွာငယ်ပေါင်း100ကျော်ရှိသောအဲ့ဒီရွာထဲကရွာကြီးတွေကိုပါဥတီထားပြီးစစ်မှုထမ်းဖို့စီရင်ကောက်ခံနေခြင်းဖြစ်ကဒီရွာကို10ဦးစီစစ်မှုထမ်းရမှာဖြစ်ပြီးဒီရွာကို10ဦးမပေးနိုင်ပါကမင်းနိုင်ရွေးချယ်မှာဖြစ်ကစစ်မှုထမ်းရမှာဖြစ်ကြောင်းသိရပါတယ်ပြီးခဲ့တဲ့ February 26ရက်နေ့ကလည်းပတ္တန်မြို့ကုတ်ကြီးချေရွာကချင်းအမျိုးသား10ဦးကိုပြည်သူစစ်တင်တန်းတယောက်ခိုင်းဖို့ငဖေးမြို့တရင်ကိုဖမ်းဆီးခေါ်ဆောင်သွားကြောင်း SCDF ပြောရေးဆိုခွင့်ရှိသူကကြေပါရီမကွေးတိုင်းငဖေးမြို့နယ်အတွင်းစစ်ရေးလှုပ်ရှားမှုတွေဆောင်ရွက်နေတဲ့အရှုချင်းကောက်ွယ်တပ်ဖွဲ့ SCDF ဟာအခြေခံစစ်ပြည်ကတင်းတဲ့အပတ်စင်ကအတွက်စစ်မှုထမ်းမှုခေါ်ယူထားပြီးလက်တလုံးမှာအရှုချင်းလူငယ်အများအပြားဝင်ရောက်လာကြောင်းသိရပါရရှင်ဆက်လက်တင်ဆက်ပြီးမှာကတော့ချင်းမင်းနဲ့ဟာခမျိုးပေါ်မှာစစ်မှုထမ်းမှုလူဦးရေစရင်တွေကောက်ယူနေတဲ့ရုံဝင်ထမ်းတွေကိုစစ်ကောင်စီနေတူသဘောထားကအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်း CDF ကဂျမန်နီကတတိပေးချက်ထုတ်ပြန်ပါတယ်အခုလိုမတရားစစ်မှုထမ်းမှုစစ်ကောင်စီနဲ့ပူးပေါင်းပြီးစရင်တွေကောက်ယူနေတဲ့ရုံဝင်ထမ်းတွေတာဝန်ခံကူညီပေးနေသူတွေကျွန်တော်တို့စစ်ကောင်စီလိုသဘောထားမှာဖြစ်ပြီးသူတို့လိုမျိုးအရေးယူသွားမှာဖြစ်တယ်လို့ CDF ကထုတ်ပြန်ချက်မှာဖော်ပြထားတာပါမလာဆက်ရှိရနေကစတင်ကစစ်ကောင်စီတပ်သားရဲတပ်သားတွေအပါအဝင်ထွေဥရုံးဝင်ထမ်းတွေကဟာခမြို့ပေါ်မှာတိုင်တဲ့တိုင်စင်စစ်မှုထမ်းမှုလူဦးရေစီးရင်တွေလည်းကောက်ယူခဲ့ကြတာဖြစ်ပါတယ်။အခုလိုဟာခမြို့ပေါ်ရက်ွက်တချို့မှာစစ်မှုထမ်းမှုစီးရင်တွေကောက်ယူနေစဉ်စီရီယာဖာခမှပြစ်ခတ်မှုတွေလှုံ့ဆော်ကစီးရောင်ရက်ွက်တွေမှာအဲ့ဒီနေညနေပိုင်း2နာရီကနေ9နာရီကျော်အထိ3နာရီကြာပြစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။သူနည်းသူပဲနောက်တနေ့မလ19ရက်နေ့မှာလဲစစ်ကောင်စီတပ်ဖွဲ့နဲ့ CDF ကတပ်ဖွဲ့အစားတိုက်ပွဲတွေဖြစ်ပွားကြောင်း CDF ကရဲ့ထုတ်ပြန်ချက်အရသိရပါမယ်တိုက်ပွဲအသေးစိတ်ကိုတော့မသိရပါဘူးအဲ့ဒီနောက်အာခမြုပ်ပေါ်မှာအချိန်မရွေးတိုက်ပွဲတွေဖြစ်ပွားနိုင်ကြောင်းမြုပ်တွင်းနေပြည်သူတွေအနေနဲ့လည်းအသွားလာဆင်ခြင်ဖို့နဲ့စစ်ကောင်စီတပ်ဖွဲ့ရဲ့တရီအစနာတွေပေးဖို့ကြဖို့ CDF ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုမှလည်းဟာခမြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့တွေဟာမြို့တွင်းနေရာအချို့မှာလက်နက်တွေနဲ့နေရာယူကြကြောင်းဒေသခံတွေထံမှသိရပါဗျ။အခုတလောစစ်သားတွေကစနိုက်ပါနဲ့ဟိုမှာဒီမှာနေရာယူရဲဆိုတာချင်းပဲအပြင်ထွက်ရင်စူးရင်ရတယ်ပြီးတော့သူတို့အစ်စီရင်ကောက်တဲ့နေရာတွေဆိုစနိုက်ပါနဲ့နေရာယူကြတယ်လို့ဟာခမြို့နေအမျိုးသမီးတို့ကပြောပါဗျ။ဟာကမြို့မှာစစ်ကောင်စီကနေစစ်မှုထမ်းမှုစီရင်တွေကောက်ယူမှုစတင်လာတဲ့နောက်ပိုင်းပြည်သူအချို့မှလည်းဘေးကင်းရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေပြောပြချက်အရသိရပါတယ်။အခုလက်ရှိဟာကမြို့ပေါ်မှာလူငယ်တွေဟာတိတိတသားလျှော်နေကတမျိုးလုံးတိတ်ဆိတ်နေကြလဲသိရပါတယ်ရှင်။နောက်တဲ့တင်တပေါ်ကတော့ချင်းမီနယ်နဲ့အိန္ဒိယနယ်စပ်တခြားတရားမဝင်မူရစ်စေဝါရောင်းဝယ်ဖောက်ကမှုတွေကိုတားဆီးနေနေရေးအလေးထားဆောင်ရွက်သားဖို့ဆုံးဖြတ်ထားကြောင်းချင်းလန်းကောင်စီကတင်ထုတ်ပြန်ပါတယ်။တရားမဝင်မူရစ်စေဝါတွေနဲ့ပတ်သက်လို့စိုက်ပျိုးသူတွေအယောင်ဝယ်ပြုလုပ်သူတွေမူရစ်စေဝါလက်ဝယ်ထားရှိသူတွေကိုစုံစမ်းဖော်ထုတ်ကတရားဥပဒေအရအရေးယူဆောင်ရွက်သားမှာဖြစ်ကြောင်းမလ18ရက်နေ့ကချင်းပြည်ကောင်စီကထုတ်ပြန်တာပါ။မူရစေရောင်းဝယ်သူတွေဟာအာဏာမသိမီကပင်ပုံစံမျိုးစုံနဲ့ရောင်းဝယ်ဖောက်ကနေသူတွေဖြစ်ကြပြီးလက်ရှိမှာနယ်စပ်တခြားမငြိမ်မသက်ဖြစ်မှုတွေနဲ့စီးရဲတင်းမာမှုတွေကိုအခွင့်ကောင်းယူကာမြန်မာစစ်ဘေးရှောင်တွေကိုအတုံးချပြီးရခိုင်ကထိန်ရောင်းဝယ်မှုတွေကိုပုံမပြုတ်လောက်လာကြောင်းချင်းလန်းကောင်စီကဆိုပါရီမြန်မာစစ်ဘေးရှောင်တွေအနေနဲ့လည်းအိန္ဒိယနိုင်ငံရဲ့ဥပဒေတွေကိုလေးစားလိုက်လာပြီးမူရစေဝါရောင်းဝယ်သူတွေရဲ့အမေခံအသုံးချခံအဖြစ်မပါဝင်ကြဘူးနဲ့မူရစေဝါရောင်းဝယ်မှုတည်င်းတွေကိုပါသစ္စာရမြို့နယ်နဲ့ဒေသအုပ်ချုပ်ရေးအဖွဲ့တွေထံတည်င်းပေးတိုင်ကြားကြဖို့ဆင်းလန်းကောင်စီကတိုက်တွန်းထားပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုဖြစ်ပွားတဲ့နောက်ပိုင်းအိန္ဒိယမြန်မာနယ်စပ်အမတ်နှစ်ကုန်သွယ်စခန်းရီမြုပ်ကနေတဆင်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်သို့မူရစေဝါပင်းဖြူနဲ့စိတ်ကြွစေပြားတွေမှောင်ကိုတင်သွင်းမှုပုံမများကြလာခဲ့တာပါ။မီဇိုရမ်ပြည်နယ်ရဲတပ်ဖွဲ့အနေနဲ့2023ခုနှစ်ထဲမှာပင်းဖြူ 68.355 ကီလိုဂရမ်၊မေသမ်ဖက်ဒမင်းစိတ်ကြဆေးပြား159.12ကီလိုဂရမ်၊ခရစ်စတယ်မတ်49.335ကီလိုဂရမ်ကျော်ဖမ်းဆီးရမိခဲ့ပြီး
မူရင်စေဝါရီနဲ့ပတ်သက်ဆင်နွှဲသူအယောက်385ဦးကိုဖမ်းဆီးခဲ့တဲ့အနေနဲ့မြန်မာနိုင်ငံသား55ယောက်ပါဝင်နေကြောင်းသိရပါတယ်။ချင်းမင်းနယ်မြောက်ပိုင်းတွန်းဆောင်မြို့နယ်တွန်းဆောင်ချီခါကလမ်မပီတွေမှာလည်းပိန်းဆိုင်ခင်းတွေရခင်နှစ်တွေထဲပုံမများပြားလာကြောင်းသိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းမင်းနယ်မင်းတပ်မြို့နယ်ပေါင်သေးရွာအနီးမှာဥယျင်ချမ်းသွားတဲ့ဒေသခံအမျိုးသားတဦးဟာမလ18ရက်နေ့မနေ့ပိုင်းကမြင်းမြို့မိုင်းနေမိတာကြောင့်ခြေတစ်ဖက်ဆုံးရှုံးလိုက်ရကြောင်းဒေသခံတွေကပြောပါတယ်။မလ18ရက်နေ့မနေ့ပိုင်းစင်တိုင်းခွဲခန့်မှာမင်းတပ်မြို့နယ်အရှိပြင်းတင်ကျိုင်းနဲ့ပေါင်သေးရွာကြားမှာဥယျင်ချမ်းသို့အလွတ်လပ်ဖို့တာရောက်တဲ့ဒေသခံအမျိုးသားတဦးမှာမြင်းမြို့မိုင်းနေမိခဲ့ခြင်းဖြစ်ပါတယ်။တခြားလူတွေကလည်းအခင်ဖြစ်ပွားတဲ့နေရာကိုမသွားရဲကြဘူး။အဲ့ဒီလမ်းကြောင်းမှကမိုင်းတွေအများကြီးရှိတယ်လေ။မြို့မြို့မိုင်းတွေကပဲအနားမှာရှိမှမသိကြလို့ပါ။ထိခိုက်တန်ရာရရှိတဲ့အခြေအနေတွေလည်းသိကြမသိရသေးဘူး။အခုဖုန်းလိုင်းကလည်းတမျိုးလုံးပြတ်နေတာလို့မင်းတပ်မြို့ခံတူကပြောပါတယ်။အရှိပြင်းတင်ကျိုင်းတဲ့ပေါင်ထဲကျေးရွာထဲမှာစစ်ကောင်စီကထောင်ထားတဲ့မြို့မြို့မိုင်းတွေကိုအဲ့ဒီအမျိုးသားကနှိမ့်မိခဲခြင်းဖြစ်ပြီးခြေတစ်ဖက်ပြတ်သွားကချက်ချင်းလှူနာကိုစေးုံတို့မပုတ်ပေးနိုင်ခဲ့ကြောင်းလည်းသိရပါတယ်။မင်းတပ်မြို့နဲ့အတွင်မှာစစ်ကောင်စီဟာစစ်အင်အားနဲ့ရိတ်ခါလက်နက်ခဲယံတွေဖြည့်တင်ထားပြီးစစ်ရေးလှုပ်ရှားမှုတွေပုံမှုလှုပ်ဆောင်လာကြောင်းဒေသခံတွေကပြောပါတယ်။လွန်ခဲ့တဲ့မလ15ရက်နေ့ကမင်းတပ်မျိုးနဲ့တိုက်နယ်၃ဘက်ရှိကျေးရွာ၂ရွာကိုလည်းလေဆောင်တိုက်ခိုက်မှုတွေပြုလုပ်ခဲ့က6မိနစ်အရွယ်သမီးအပါအဝင်သားအမီး2ဦးသေဆုံးသွားပြီးအရက်သားပြည်သူစုစုပေါင်း၄ဦးမှာထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်မလအတွင်မင်းထမြို့နယ်ကိုစစ်ကောင်စီကလေဆောင်တိုက်ခိုက်မှုအသုံးချိန်ပြုတ်လုခဲ့ရာအရက်သားပြည်သူတွေထိခိုက်ဒေဆုံးမှုတွေတန်ရာရရှိမှုတွေရှိခဲ့ပြီးစာတင်ကျောင်းနဲ့ဖျားကျောင်းတွေအပါအဝင်အရက်သားနေအိမ်တွေထိခိုက်ပျက်စီးခဲ့ရပါတယ်ရှင်ဟုတ်ကဲ့ပါအခုလိုနာတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခုံနုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်